လက်ရှိမြန်မာနိုင်ငံမှာစီးပွားရေးနဲ့အလို့ကိုင်းအခွင့်အလမ်းမကောင်းမွန်တာတွေကြောင့်ထိုင်းနိုင်ငံမှာတွားရောက်အလို့လုပ်ကိုင်းနေတဲ့မြန်မာလူသားတွေဟာမိမိနိုင်ငံကိုအပြီးပြန်လာနိုင်သူအလွန်နည်းပါးနေရလို့ထိုင်းနိုင်ငံမှာရှိတဲ့မြန်မာအလို့သမားများအရေးကူညီဆောင်ရွက်ပေးနေတဲ့ရွှေပြောင်းအလို့သမားအခွင့်အရေးကွန်ရက် MWRN ကသိရပါဗျ။ MWRN ကအတွေ့အမှုဖြစ်ပြီးရန်ကုန်ရုံးခွဲစီမံကိန်းဒါရိုက်တာဦးကျော်စွန်လင်းကထိုင်းရောက်မြန်မာလူသားတွေရရှိတဲ့လစာဟာမြန်မာနိုင်ငံမှာပြန်ပြီးအခြေတကျနေနိုင်လောက်အောင်စုဆောင်းမှုမဖြစ်နိုင်ပေ10နှစ်နဲ့အထက်လောက်ကင်ကြတာတော့ငွေကြေးတူးတယ်ရအောင်မစုဆောင်းနိုင်တာကြောင့်အပြီးပြန်လာခြင်းပေမဲ့မလာနိုင်ကြဘူးလို့ပြောပါရယ်လက်ရှိမြန်မာနိုင်ငံရဲ့အလို့အကင်အခွင့်အလမ်းလူနေမှုပုံစံတွေအရပြန်လာပါကမိသားစုရည်တည်နိုင်ရေးအတွက်ဝင်ငွေကောင်းစွာရရှိနိုင်မှာမဟုတ်တာကြောင့်ထိုင်းနိုင်ငံရောက်မြန်မာလူသားတွေဟာပြန်မလာနိုင်ကြသေးပေဝင်ငွေအခွင့်အလမ်းတွေဟာထိုင်းနိုင်ငံနဲ့မတိမ်မရင်ဖြစ်မှသာပြန်လာနိုင်ကြမှာဖြစ်တယ်လို့သိရပါတယ်။2009ခုနှစ်မတိုင်မီကထိုင်းနိုင်ငံရောက်မြန်မာလူသားတွေဟာအသွားအပြန်စရိတ်ကြီးမြင့်တာတွေအသက်အန္တရာယ်ရောက်စားခံရမယ့်အန္တရာယ်တွေကြောင့်မိမိတိုင်းပြည်ကိုခိတ္တပြန်လာအောင်တော်တော်နှေးပါတယ်လို့ MWRN အတွေ့အေးမှုဦးကျော်စွန်လင်းကပြောပါတယ်။နောက်ပိုင်းမှာယာယီ passport တွေ visa တွေရမှသာတရံဝင်ဖြစ်လာပြီးပိတ်ရက်ရှည်ရှိရင်ပြန်လာကြတာဖြစ်တယ်လို့သိရပါတယ်။ထိုင်းနိုင်ငံမှာအလုပ်လုပ်ကိုင်နေကြတဲ့မြန်မာလူသားတွေဟာအလုပ်သမားအခွင့်အရေးရရှိမှုနဲ့ပါပြီးအလုပ်ရှင်ပေးသမျှနဲ့သာလုပ်ကိုင်နေကြရကလုပ်ငန်းခွင်ထိခိုက်မှုတွေမှာလည်းစောင့်ရှောက်မှုအားနည်းနေရလို့သိရပါဗျ။ဒါအပြင်အဆိုပါလူသားတွေအပေါ်အာဏာပိုင်ထိုင်းရဲတွေကမကြာခဏဖမ်းဆီးငွေညှစ်ခြင်းတွေမကြာခဏဖြစ်ပွားနေရလို့သိရပါဗျ။လက်ရှိအချိန်မှာထိုင်းနိုင်ငံရောက်မြန်မာလူသားတွေကင်ဆောင်ထားတဲ့ယာယီ passport စာအုပ်ကိုပုံမှန်ကိုပြောင်းလဲဖို့တတ်မှတ်ထားပြီးဒီလိုပြောင်းလဲဖို့အတွက်ဆောင်ရွက်စာရင်အခက်အခဲတွေကြုံတွေ့နေရတဲ့အပြင်ပြောင်းလဲလိုက်ပါကနံပါတ်တွေမတူနိုင်တာကြောင့်ယာယီ passport နဲ့ပြုလုပ်ထားတဲ့လူမှုဖူလုံရေးခန်းစားခွင့်ဖန်ဆိုင်ရင်အာမခံရင်မောင်းလိုင်စင်စတဲ့ဆောင်ရွက်စာရင်တွေအခက်အခဲများစွာဖြစ်ပေါ်နိုင်တယ်လို့သိရပါဗျ။